ပြီးမှခါတော်နေ့ဖြစ်တဲ့သတင်းကြိုလာပြီမှာတော့အရင်အရင်နှစ်တွေလိုပဲအနေနဲ့ရရက်ကဖရာဘူးဧည့်သည်တွေဟာပန်းရေချမ်းကက်လူပူဇော်တာတွေအပြင်ဥပုပ်တီလာစောက်တီချင်းတွေနဲ့အတူရွှေတကုံဇေဒီရင်မြင်တော်ပေါ်မှာကြိတ်ကြိတ်တို့စီကားခဲ့ပါတယ်။ရန်ကုန်မြို့တစ်ဖက်ကန်တလားမြို့ကနေအကူတကဖရာလာဖူးတဲ့ဒေါခင်အေးကတော့လာပြည့်နေ့မှာဖရာဖူးရလူကြည်နူးနေပါတယ်။လာပြည့်နေ့ပေါ့ဖရာတက်ချင်တာပေါ့ဒါလည်းအိမ်မှာဆိုးနေပါကတည်းဖရာတက်ချင်တယ်ပေါ့လာတော့ရမ်းကြည့်နူးတယ်ပေါ့ဖရာတော့ကြည့်နူးတယ်လူလူတွေလည်းများတယ်ပေါ့ရမ်းလည်းကြည့်နူးတယ်ပေါ့အေးချမ်းတယ်ပေါ့ဖရာပါမြန်မာတို့ရဲ့စွန်းလရာသီမှာတစ်ခုအပါအဝင်ဖြစ်တဲ့သတင်းကြွလဟာယဟန်တန်ဃာတို့မိုးရာသီခိုးအောင်ရဝါရင်းကာလရဲ့နောက်ဆုံးလလည်းဖြစ်ပါတယ်မြန်မာတက်ကလေး1389ခုနှစ်သတင်းကြွလပြည့်နေ့ကိုမြတ်စွာဘုရားရှင်တာဝရိန္ဒာနတ်ပြည်မှာအဘိဓမ္မာတရားတော်ကိုဟောကြားပြီးလူပြည်ကိုပြန်လည်ကြွတ်ချီခဲ့တဲ့အထိမ့်မှန်နေနဲ့အဘိဓမ္မာအခါတော်နေ့အဖြစ်လဲသတ်မှတ်ခေါ်ဝေါ်ပါတယ်။သတင်းကြိုလာပြီးဆိုရောက်တယ်ဆိုတာနဲ့အနေတော့စီမီထုံးမောကအစီစဉ်ကြပြီနော်။ဖျောင်းနိုင်မထုံးဘူးအနေတော့စီမီခွက်နဲ့ပဲစီထုံးတယ်။စီမီနဲ့ပဲပူဇော်တယ်။ရမို့စီမီတော့ပဲဖျောင်းနိုင်မီမဟုတ်ဘူးနော်။အလင်းချင်းတူပေမဲ့စီနဲ့ထုံးတဲ့မီကစီမီအဲ့ကြောင့်အနေတို့ကစီနဲ့ထုံးတဲ့စီမီကိုပူဇော်တယ်။ဒီသတင်းကြော်လာဆိုတော့အဖေနေကနေစပြီးတော့ဗောနော်။လဲတဲ့လူငယ်လို့ခေါ်တဲ့ပရာဟိတအဖွဲ့ကကိုသိတိအောင်ကတော့ဖျားဖူးလာသူတွေကိုအေးအေးလူရတဲ့ဌာနအတွက်ကြည်နူးနေပါတယ်။မြန်မာလူမျိုးကတော့ဒီအတိုင်းပဲလူတန်းဆိုတော့လဲတဲ့ရှိနေတာဆိုတော့လူနေရရင်ပဲပျော်နေကြတာပါ။ရင်းကျွတ်ရဲ့အဲဟိုကစုံလာပြင်းနေရဲ့အဓိကအစီတုံးပေါ့။အဲ့ဒီနေရာကတော့လူရမ်းများတာပေါ့။အော်အေးဆိုလို့ရှိရင်လည်းကျွန်တော်ပို့ပြီးတော့တိုက်တာပေါ့။ဟောတစ်နှစ်နဲ့တစ်နှစ်တစ်ချိန်နဲ့တစ်ချိန်ကဒီချိန်မှာအလုံး100ဆိုနောက်ချိန်မှာအလုံး150ပေါ့။တစ်ပြေးပြေးတက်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 လာတော့